ေကူးကန်နာမှာဓပုံလှလှလေးရှာရင်နဲ့နနက်စာဘူးဖေးကိုအချိန်အကန့်အသတ်မရှိတယောက်ကို14000ကျပ်တဲနဲ့စားလို့ရမယ့်နေရာခေါ်သားပေးပါမယ်။ထမင်းကြော်အစာယူမှာရှုခင်းအရင်လှရပါတော့အဲ့ဒါကြောင့်အပြစ်ဘက်မှာထိုင်စားအောင်မယ်ရှေးအစားအသောက်တွေအကုန်လုံးလည်းပူပူနွဲ့နွဲ့လေးလုပ်ပေးထားတာဒါတွေကထမင်းကျော်ဒါကြာစံကျော်ဒါဘောပေါင်ချောက်ဘေးကွန်ဒါပန်းပွင့်မုန်လာဥနီခရူးစီပေါ့နော်အမလီတေးရအောင်ကြာထမင်းကျော်နဲ့တွဲစားဖို့အချင်းလေးဒါပဲကြာစံတုတ်မနက်စာဘူဖေးလေးမှာဆိုလို့ရှိရင်ဒါပဲကြာစံတုတ်ကတစ်ခါမှမ try ကြည့်ဘူးပေါ့နော်ပြီးတော့ဒီမှာ5ပေါင်းလဲပါတယ်ဒီမှာကကြက်သားကျော်ဒါကကြက်သားကိုမှ QC လေးနဲ့လုပ်ပေးထားတာကြာစံချက်ယူလာပါတယ်ကြာစံချက်လေးစားညင်စရာလေးအာလူးတင်နဲ့ချမ်းညင်ဒီကင်အထဲမှာမုံဟင်းကားတို့ဆန်ပြုတ်တို့ကောင်းရင်ပေါင်းတို့ပြီးလို့ရှိရင်အချိုပွဲတွေတောက်စရာတွေကြံသေးရပေါ့နော်အဲ့ဒါတွေကပြီးမှပဲတွားယူရမယ်အခုဒါရင်စားမယ်ထမင်းကြော်လေးကပေါ်ချက်ရှိပြီမနေ့ကလေးကတော့ဝက်ပေါင်ချောက်ပေါ့နော်တန်ညောတို့ထမင်းကြော်တို့ဒါအဲ့ရရမိုက်တယ်ဝက်ပေါင်ချောက်ကတော့နည်းနည်းဝါရတယ်ပဲစားတယ်တော့ငရုပ်ပွားဒီနဲ့ဘုမာဥနေနဲ့မြေပဲနဲ့အချိုလေးတုတ်ပေးထားကတော့ငါးပေါင်းလေးကိုမြည်ကြည့်ပါမယ်။နည်းနည်းလေးတော့ဆက်မယ်လို့ထင်ရတယ်ပေါ့နော်။ငါးသက်မရပေါင်းလို့ပုံစံမျိုးခမင်းနည်းနည်းစားရအောင်တော်တော်လိုက်တယ်။ပြီးတော့ကြက်သားကြော်ကပြန်နေပြီးတော့မုန်းနှင်တစ်ခုနဲ့ကပ်ပြီးကြော်ထားပါတော့နော်။ဒါလေးကတော့နောက်တစ်မျိုးသူကကြက်သားအောင်မှာပန်းမွင့်နေမုန်းလာဦးနေနဲ့ခရူးစီနဲ့ဖြတ်ပြီးထားပါတော့။ชูเนี่ยเว้ยคลีเนี่ยตลอดใจมาทีมาก็ดูจี้ဆိုလို့ရှင်အချိန်ကန့်တမ်းမရှိညနေစာဘူဖေးကိုတယောက်ကမှ14000คลีဆိုလို့ရှင်တော့တယောက်မှ9000ပဲကြာပေါ့เนาะအမျိုးအစား30ကျော်အောင်ပါတာဆိုတော့ပိတ်ရက်ဒီမှာကိုယ့်ရဲ့ဒီ family နဲ့ပေါ့เนาะအတူတူလာပြီးတော့คลีပါခေါ်လာပြီးတော့အတူတူလာပြီးတော့ဒီမှာဓပုံလေးလည်းရိုက်မယ်ပြီးတော့ညနေစာဘူဖေးဆိုလို့ဆိုပေမဲ့လည်းคลีတွေလည်းအကြိုက်ပါတော့လုံးဝလာပြီးတော့ family ရိုက်လာပြီးချေးလို့ရ Next one ကတော့ကြာတန်းချက်ပါအရာအုံးလေးထားအောင်ကြည့်လိုက်တော့နည်းနည်းလေးစက်မယ်လို့ထင်ရတယ်ပေါ့နော်ဒါပေမဲ့တစားပလာလေးကတော်တော်များရတယ်စုံစုံစစ်စစ်ပါတယ်ကျွန်းရမှုကတော့အရန်ချက်သူကအထဲမှာမီးပိုလေးနဲ့အပူပေးထားတော့လေပူပူနည်းနည်းလေးရှိမဆိုးအလုပ်ခင်းနဲ့ခင်းချင်းဒီကင်ရတော့ဒါထုံးစံနိုင်မယ်ပေါ့နော်နနက်စာဘူဖေးကိုအမျိုးအစားကလည်း30နီးပါးတော့ပါတယ်ပြီးတော့ရှူကင်းလေးကလည်းအရန်ကောင်းခုံးမှာဆိုလို့ရှိရင်မြန်မာပလာဇာတို့လှမ်းမြင်နေရဒီဘက်ချမ်းမှာဆိုလို့ရှိရင်ရွှေတုံဖျားလှမ်းမြင်နေရတော့ဓပန်းလို့ရပါဘောနော်အခုနောက်ထပ်ကြံတဲ့ဘုံဟင်းကားတို့ကော်ဖီလက်ဖက်တွေတွားယူပါမယ်အမောင်ချာစံကြီးတစ်ပွဲတော့ပြုတ်ပေးပါဘာကဖူကောင်တာမှာပြုတ်ခိုင်းလိုက်တဲ့ကြာတန်ပြုတ်ပေါ့နော်ဖူကောင်တာမှာဆိုလို့ရှိရင်သူကကြာတန်ပြုတ်တွေခောက်ဆွဲပြုတ်တွေအော့မလက်လည်းကြော်ခိုင်းလို့ရတယ်ဟိုကတော့ကြာတန်ပြုတ်ကလေးကိုငါးလေးနဲ့ပြုတ်ခိုင်းလိုက်ပါတယ်သူကအသီးရွက်လေးတွေနဲ့တေချာလေးပြုတ်ပေးထားတယ်ပေါ့နော်စက်သားနဲ့လည်းရသေးရဲ့ခောက်ဆွဲပြုတ်ကြာတန်ပြုတ်ကကရင်ပြတ်နေတဲ့သူတွေအားမရှိတဲ့သူတွေနေမကောင်းတဲ့သူတွေအတွက်ဆိုရင်လည်းတော်တော်လေးအဆင်ပြေတယ်ဒီရတာလေးကနောက်ကွာမိုဟင်းကားပါမိုဟင်းကားဟိုမှာကမုံဖက်လေးနဲ့ယူလာရပေါ့နော်ညှောက်ဆွဲနဲ့လည်းရှိပါတယ်။အပဲကြော်ရဲ့ကြက်သွန်ကြော်ရဲ့ဘူးသီးကြော်တစ်ခုညှက်ပြီးတော့ထည့်လာ။ငူသီးမုံနဲ့နန်းနံမင်းလေးနဲ့ထည့်လာပါတယ်။အချင်းနဲ့ထည့်ချင်ထည့်လို့ရပါပေါ့နော်။ငါ့ကိုကောင်းမုံဟင်းကားလို့ပုံစံမျိုးသွားတယ်။ဒါပေမဲ့ကြဲကြဲလေးမဟုတ်ဘူး။ပြပြကလေး
မြောက်ပေါ့နော်ဆန်မြောက်ကတိတ်တော့မကြိုက်ဘူးဒါပေမဲ့ဟိုကအုံလုံးဆန်မြောက်တွေပါဆိုတော့စားတယ်ဒါပေမဲ့ဒီမှာစသားဆန်မြောက်ရတယ်ပေါ့နော်အဲ့တော့ရတာလေးညှို့ပေးခြင်းလို့ထည့်လာပါတယ်အခုဒီမှာဆန်မြောက်သေးကိုချစ်တော်ကျော်ရဲ့ချစ်တော်မေးလေးလည်းထည့်စသားဖက်လေးတွေအများကြီးပါဆန်မြောက်တိတ်မကြိုက်တဲ့သူတော့အများကြီးစားနေပြီပြီဟာကောင်းတယ်အားသိမရှိမှာဆိုတော့ပေါ့နော်နောက်ထပ်ငွားနို့ယူလာပါတယ်ငွားနို့ကဒီမှာအပူရောအေးရောရတယ်ဘုံကတော့အေးပဲယူလာတယ်ဘောင်ကအခုထပ်ပြီးမစားခဲ့သေးတာကပေါင်မုံထော့ပတ်တုပ်စတော်ဘယ်ရီယူတုပ်အဲ့ဒါလည်းရှိသေးရပေါ့နော်အဲ့ဒါကတော့ဆုံးစံတိုင်းပေါင်မုံကိုပါကိုမီးကင်ပြီးတော့ကြိုက်တဲ့ယူတုပ်ပြီးစားလို့ရတယ်ပြီးတော့ကောင်းချင်းပေါင်းလည်းမထည့်ခဲ့တော့ဘူးရင်းများနေပြီအခုကစားရလीတော်တော်အဲ့ဒါကြောင့်ပါပြီးတော့အေးအေးလည်းရတယ်အေးလေဆိုလို့ရှိရင်pineapple juice ရတယ် orange juice လည်းရတယ်ယူယူရည်လည်းရတယ် coffee latte လည်းရတယ်ပေါ့နော်အချုပ်ပွဲအနေနဲ့အသီးလေးယူလာပေါ့နော်ဖရဲသီးသမော်သီးဟပြောသီးလည်းရတယ်ဟပြောသီးကတော့ဟိုကမစားနိုင်တော့ဘူးပေါ့နော်အဲ့ဒါကြောင့်ဟပြောသီးတော့ထည့်မလာတော့ပါဘူးပူရဲနာပဲဒါလေးက breakfast buffet မှာတိတ်မတွေ့ရတတ်တဲ့ရွှေကြီးခုဒီတဒုံးလေးကတိတ်တိတ်လေးဆိုပြီးမှလည်းလीဒီတဒုံးလေးကိုစားပြီးလို့ရှိရင်တော့ထပ်စားနိုင်တော့မှာမဟုတ်ဘူးဒီနေ့ဟိုကမနက်စာဘူဖေးလာစားခဲ့တဲ့နေရာကတော့ Prestige Resident ဆိုတဲ့နေရာလေးပါ လိစာလေးကကြတော့အမှတ်43ရွှေတောင်ညာလမ်းရွှေတောင်ညာနှစ်ရက်ကွက်ဗဟန်းမြို့နယ်မှာတည်ရှိပါတယ်ဒီမှာဆိုလို့ရှိရင်နက်စာကိုနက်6နာရီခွဲရနေပြီးတော့10နာရီခွဲအထိပိတ်ရက်ဒီမှာဆိုလို့ရှိရင်တော့ပိတ်ရက်ဒီစာစနေတနင်္ဂနွေမှာဆိုလို့ရှိရင်တော့6နာရီခွဲရနေပြီးတော့17နာရီထိတော့အချိန်အကန့်အသတ်မရှိတစ်ယောက်ကို14000နဲ့လာစားလို့ရမှာဖြစ်ပါတယ်အဲ့ဆိုရင်ဒီနေ့အတွက်ဘလော့လေးကဒီလောက်ပါပဲရှင်